အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့လေခင်သတင်းတပုတ်အနေနဲ့ပေါ့နော်ဆရာလူမြတ်ကျော်နဲ့ရဲဝရှန်လေးပြောထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးရဲဝရှန်လေးဘာတွေပြောထားလဲဆိုတာတော်ပြီးမှ reaction လုပ်ကြည့်လာအောင်နော်အဲ့ဒါကျွန်တော်တို့ပြည်သူတွေရဲ့စံနာကျွန်တော်တို့ဓမ္မပတ်တော်သားတွေအားလုံးရဲ့စံနာကျွန်တော်တို့ပြည်သူအားလုံးရဲ့မြတ်တာဒီမြစ်တာကြောင့်ကျွန်တော်တို့ပြစ်လိုက်တဲ့ကြည်တိုင်းကြည်တိုင်းကရန်သူစစ်ခွေးတွေရဲ့ဥကောင်းကိုဖောက်ဝင်နိုင်တာကျွန်တော်ရဲ့ပြပါတော့ဟုတ်ပြီအဲ့ဒီဖောက်ဝင်တဲ့အကြောင်းကိုနောက်တစ်သက်သေပြမယ်အဲ့ဒီသက်သေကတော့မွန်ပြည်နယ်မှာနမည်ကြီးသွားတဲ့ချောင်းနှခတိုက်ပွဲစစ်မြေပြင်အကြောင်းကိုကျွန်တော်ပြောပြမယ်ကျွန်တော်ရဲ့ပြပါတော့ဟုတ်ပြီချောင်းနှခတိုက်ပွဲဟာရပောင်း60ရောင်တိုက်ရတာစစ်ကောင်စီအကြမ်းဖက်လော်ဘီဘက်ကအတန်တော်ဖွက်လာရပောင်း60တောင်ကျွန်တော်တို့ကတိုက်ကြတာသူတို့ကရပောင်း60ခုခံတိုင်တယ်ပေါ့ဗျာဂုံယူစွာနဲ့ဒါသူတို့ရဲ့သတင်းတွေမှာထုတ်ပြန်ခဲ့တာကိုကျွန်တော်မျက်မိကျွန်တော်ရဲဘော်ရဲဘက်တွေမိဘတွေမျက်မိအောင်မယ်ထင်တယ်ဗျာဟုတ်ပြီဂုံယူခင်ဗျားတို့စစ်ခွေးတွေဂုံယူကျွန်တော်တို့ရပောင်း60လောက်သွားတဲ့လုံရက်ကိုကျွန်တော်ရဲ့မိဘနဲ့ရဲဘော်ရဲဘက်တွေကိုကျွန်တော်ဒီကနေ့ပြောမယ်အဲ့ဒါကတော့ရပောင်း60အတွင်းထဲမှာအဲ့ဒီမှာရှိတဲ့အရင်မှုကိုကျွန်တော်တို့ငရဲပြည်ပို့နိုင်ခဲ့တယ်ကျွန်တော်ရဲ့မိဘတွေကျွန်တော်တို့စနိုက်ပါနဲ့ပဲနော်စနိုက်ပါနဲ့ပဲ၃နှစ်တာလီရွေလက်စွမ်းဘလောက်တောင်ထက်လဲကျွန်တော်တို့ပြည်သူရဲ့မြစ်တာဘလောက်တောင်ရှာလဲဆိုတာခေါင်းကြီးတက်တက်ထိလိုက်ရင်အပွင့်ဆိုတော့ဒီအခြေအနေတွေအဲ့ဒီမှာရပောင်း60တိုက်ကသူတို့ကခုခံရလို့ပျော်မဆုံးပေါ့ဗျာပျော်မဆုံးတင်းမှုကြသွားတာတော့မှဒူရင်းမှုကအသေးခံပြီးတော့ဆက်ပြီးတော့တိုက်ဖို့ကိုလဲမှာသားသွေးတူဗျာဟုတ်ပြီအဲ့ဒီမှာyes scan ပေါ့ဗျာချောင်းနှကွာ yes scan yes scan ဆိုတာကလောက်တိကာကွယ်ရေးပြင်ဆင်ထားနိုင်လို့လဲသူတို့ပေါ့လောက်တိသူတို့ခုကန်နိုင်မလဲ yes scan တွေကိုစစ်ကူပို့လိုက်တဲ့အကြမ်းဖက်ဖက်စစ်ခွေးစစ်ခွေးတွေရောက်လာတဲ့အချိန်ကျွန်တော်တို့ yes scan အတွင်းတွေကိုမောင်းထည့်လိုက်တာကျွန်တော်ရင်ပြီးပါတယ်အဲ့ဒီမှာ yes scan တွေကိုရောက်တဲ့အချိန်မှာအဲ့ဒီ yes scan ကိုပပတ်လက်ပိတ်ဆို့လိုက်တဲ့တရင်တက်ဖွဲ့ဒဲမှာကျွန်တော်ရဲ့ခွဲမှုကပါတယ်ကျွန်တော်ရင်ပြီးပါတယ်ကျွန်တော်အရန်ကုန်ယူဆိုတော့ထဲထဲမှာပိတ်မိသွားပြီးတော့ကျွန်တော်တို့ဝင်းရင်ပြက်ခတ်ပိတ်ဆို့ထားတာနှစ်လကျွန်တော်မျိုးပါလေစဉ်းစားထဲထဲမှာသူတို့ဘလောက်တောင်တွေးပြတ်နေမလဲထဲထဲမှာသူတို့ဘလောက်တောင်တွေးယူတွေးတန်းဖြစ်နေမလဲဆိုတာကိုစဉ်းစားကြည့်ဒါအပြင်ကျွန်တော်တို့အဲ့ဒီချောင်းနှခွ yes scan ကို24နာရီပတ်ပြစ်တာနော်ကျွန်တော်မျိုး24နာရီကျွန်တော်တို့သူတို့ကိုကောင်းကောင်းအိတ်ဆက်ဖွင့်မပေးဘူးကျွန်တော်တို့ပြည်သူတွေကိုကောင်းမွန်စွာအိတ်ဆက်ခွင့်မပေးရင်မင်းတို့အလှဲ့မှာလဲမင်းတို့ကောင်းမွန်စွာအိတ်ဆက်ခွင့်ပေးမှာမဟုတ်ဘူးဆိုတဲ့အိမ်မက်ဆိုးကိုကျွန်တော်တို့ညှဆင်သူတို့ပေးတာညှဆင်ပေးတာကျွန်တော်ရဲ့ညီကိုရဲဘော်ရဲဘက်တို့ကျွန်တော်တို့ညခုနှစ်နာရီလောက်ကနေစပြီးတော့9နာရီမှတစ်ချိန်9နာရီရနေတော့17နာရီလောက်မှတစ်ချိန်17နာရီလောက်ကနေ10နာရီလောက်မှတစ်ချိန်ပြီးတော့3နာရီလောက်မှတစ်ချိန်5နာရီလောက်မှတစ်ချိန်မင်းသွားပစ်လိုက်ငါသွားပစ်လိုက်မင်းအလှဲ့ငါအလှဲ့ဆိုတော့တညာလုံးအဲ့လိုမရတဲ့ဂေါင်6ချားဖြစ်ပြီးတော့သူယူသွေးတန်းဖြစ်နေတဲ့သူတွေထဲထဲမှာအများပြခွေးခွေးချင်းကြိုက်သွားတာလဲထဲထဲမှာအများပြလို့ကျွန်တော်တို့သိကြရတာလေအဲ့ဒီမှလည်းပဲကွန်စားချင်းလို့ကွန်ထွက်ဝယ်တဲ့စစ်ခွေး၄ကောင်ကိုလည်းခေါင်းကိုစနိုက်ပါနဲ့ပစ်ခွဲလိုက်တာကျွန်တော်တို့ရဲ့အကြော့အစေးဝါမုံပြင်းနေရတာကျွန်တော်မိပါတယ်သိတာဟုတ်မုံထဲမှာရှိနေတဲ့ကျွန်တော်ရဲ့ညီကိုတွေလဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတာရောဘာချန်နေရောဘာတော့ရလဲပေါ်တာဟုတ်ဗျဆိုတော့ဒီဟာလေးတွေကိုသူတို့တွေဘလို့ဖောက်ထွက်ဘလို့မဖောက်ထွက်မရဘူးကျွန်တော်ရဲ့မိပါတယ်ဝင်ရင် Facebook မှုဆိုတော့ဒီလိုအချင်းညီမျိုးကိုနှစ်လလုံးသူတို့ကခုခံနိုင်တယ်ဆိုပြီးတော့တော့မှသူတို့ကငိုကြီးချက်ပါကြီးနဲ့ဂုံယူတာဖို့ဖို့ပြောဆိုလိုက်လို့ကျွန်တော်ကအခုအဲ့ဒီအတိုက်ပွဲအကြောင်းကိုကျွန်တော်ပြောခဲ့တာအဲ့ဒီတိုက်ပွဲမှာပါဝင်စင်ထွဲခဲ့တဲ့ကျွန်တော်တို့ရဲ့တငယ်ချင်းရဲဘော်ရဲဘက်တွေအပြောင်းအများလူကြီးမင်းတို့သတင်းယူကြည့်ရင်လူကြီးမင်းတို့လက်ကိုကျွန်တော်ဆွဲပြီးတော့အဲ့နေရာကိုလိုက်ပို့ပေးပါကတော့ကတော့လောက်ပါထွက်တယ်လောက်ထွက်ဩစခွေးသိအနံ့ကတော်တော်ဆိုးတယ်တော်တော်ဆိုးတယ်ကျွန်တော်ရင်ပြီးပါတော်တော်နန်းနာတော်တော်နန်းနာဘာဖြစ်လို့နန်းနာလဲသူတို့အာကုတူကအဲ့ဒီအပုတ်ကောင်မှာသွားပြီးတော့ထင်ဟစေတာဆိုတော့ကျွန်တော်တို့ကလည်းလက်ကိုသွား
လုံးဝမနေနိုင်လို့မြေမြုပ်ပေးမယ်ဆိုရင်တော့လက်ကိုသွားဆွဲလိုက်ရင်လက်ကပြုတ်ထွက်လာတာကျွန်တော်ကိုသွားဆွဲတော့လဲကျွန်တော်ကပြုတ်ထွက်လာတော့သူတို့တော့မှလာမဆွဲတော့ကျွန်တော်တို့လည်းမြေမြုပ်ပေးကြအကြောင်းမရှိဘူးလေဒါကျွန်တော်ပုံမှန်လေးလေးပြောတာသူတို့စစ်ခွေးချင်းချင်းကြသွားတာတော့မှသူတို့တော့မှသူတို့ရဲ့ရဲဘော်ရဲဘက်ကိုဘော်ဒီတော့ပြန်လာမကောက်တဲ့အခြေအနေလေးပြကျွန်တော်တို့ကဘာကြောင့်သွားပြီးတော့မြေမြုပ်ပေးရမလဲဆိုတော့ကျွန်တော်ရဲ့မိဘတွေစဉ်းစားဒါကြောင့်လဲပဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေချင်းနဲ့ comment ရေးပေးခဲ့ခွေးချင်းချင်းတော့မှသူတို့ရဲဘော်ရဲဘက်စိတ်မရှိတဲ့ကြမ်းမဲ့ဖက်စစ်တက်အကြောင်းဆိုတော့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေထွေထူးထူးပြောစရာအကြောင်းအောင်ရှိတော့အားလုံးသိနေပြီသားဆိုတော့ချောင်းနှောက်တိုက်ပွဲမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအလုံးလုံးသွားတဲ့အခြေအနေကိုကျွန်တော်အနေချင်းတင်ပြလိုက်တာကျွန်တော်ရဲ့ဗီဒီယိုခိုးကြောင့်ခိုးရခြင်းနေတဲ့ကျမဖက်စစ်ခွေးရဲ့ဘောမတွေကတော့ယင်ထုလိုက်မင်းတို့ယင်ထုပြီးတော့အော်ငိုလိုက်ပြီးတော့မိုးပြင်းနယ်မှာရှိတဲ့ဒရင်တွေကိုမင်းတို့တိုက်ရိုက်စုံစမ်းကြည့်လိုက်ဆိုတော့အချို့သောဒေသတွေမှာကျွန်တော်တို့ဝင်းရံပိတ်ဆို့ထားတဲ့စစ်ကမ်းပေါင်းအပြောင်းအများရှိတယ်လို့ကျွန်တော်ထပ်ပြီးတော့ message ပေးချင်တယ်ကျွန်တော်ရဲ့မိဘဆိုတော့ဒီချွေနွေမှာကျွန်တော်တို့လှုပ်ဆောင်နေတာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်အလုံးဆိုတော့ဒီလူငယ်တွေရဲ့အိမ်ပြန်လမ်းရှောက်နေတဲ့လမ်းမှာဘယ်နိုင်ငံကမှလည်းဝင်ရောက်ပတ်သက်ခွင့်ပေးမှာမဟုတ်တလို့မျိုးဘယ် MCA လက်မှတ်ဖိုးထားတဲ့သူတွေမှလည်းပဲကျွန်တော်တို့ရဲ့လမ်းကိုလမ်းပြပေးစရာမလိုဘူးကျွန်တော်တို့ပြည်သူတွေအလုံးနဲ့ကျွန်တော်တို့လူငယ်တွေအလုံးပူးပေါင်းဆောင်ရွက်နေတဲ့စစ်စင်ရေးကြီးဒီစစ်စင်ရေးကြီးမှာကိုတမိုင်းကိုရေးထားပါလို့ပဲကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်ရဲ့မိဘတွေရဲဘော်ရဲတွေဒီကိုကျွန်တော်ပြောချင်တာကလက်ရှိကျွန်တော်တို့တောင်ပေါ်ဒေသတွေနဲ့မြေပြန့်ဒေသတွေမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတော့ပတ်သက်ပြီးတော့၎င်းပြည်သူတွေထိခိုက်နစ်နာသွားတဲ့ဒါသတင်းတွေနဲ့ပတ်သက်ပြီးတော့ရှိခဲ့မယ်ဆိုရင်ကျွန်တော်ကိုတိုက်ရိုက်အကြံပြုပေးဖို့နိုင်ပါတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်တို့ဒါအမေဒေတာအတီးတီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စည်ဆိုင်ရာထိန်းသိမ်းရေးကော်မတီတွေစုံစမ်းရေးကော်မတီတွေဖွဲ့စည်းထားတာရှိတယ်လို့ကျွန်တော်အရှိဗီဒီယိုဖိုင်မှာပြောခဲ့ပါတယ်ဆိုတော့အပြစ်ရှိတဲ့သူတွေအလုံးကိုအပြစ်ပေးဖို့ကိုလည်းပဲကျွန်တော်တို့နေ့စဉ်ရက်ဆွဲဆောင်ရွက်နေကြပါတယ်ပြီးတော့ကျွန်တော်တို့အဓိကကတော့ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ကိုကာဝတ်စည်းစိမ်အသက်အိုးအိမ်ကိုကာဝတ်စောင့်ရှောက်ရမယ်လက်နက်ကင်ထားတဲ့မြေသူမဆိုးပြည်သူအရှိမကောင်းငုတ်နေရပါမယ်ပြည်သူဟာကျွန်တော်တို့ရဲ့မင်းရှင်ကျွန်တော်တို့ရဲ့ဂျေဇုရှင်ပြည်သူမပါတဲ့တိုက်ပွဲဘဲတိုက်ပွဲမှအောင်နိုင်တာမရှိဘူးဆိုတာကိုလက်ရှိအကြမ်းဖက်ဖက်စစ်ဂျပူစစ်ရှုံးနေတဲ့အကြောင်းတွေနဲ့တက်သေးပြနေခဲ့ပြီဖြစ်ပါလေဟုတ်ကဲ့ပါဒီကနေ့မှာကျွန်တော်တို့လာရှုံနဲ့ပတ်သက်တဲ့သတင်းရှင်းမြစ်တွေမှာလည်းကျွန်တော်ရဲ့မိဘတွေစိတ်အေးချမ်းသာစွာနေလို့ရပါတယ်အဲ့ဒီအထဲမှာမေကွန်းတွေကိုလည်းကျွန်တော် comment တွေကိုလည်းပြန်ဖတ်ပေးပါတယ်လာရှုံမှာရှိတဲ့ကျွန်တော်တို့ပါဗမာလူမျိုးတွေပေါ့ဗမာလူမျိုးတွေမြန်မာတွေပေါ့နော်စေးချမ်းသာဆိုတာဆက်လက်ပြီးတော့နေထိုင်လို့လဲရပါတယ်လူခွင့်ရေးတွေအကုန်လုံးကိုဒန်းတူညီမြရစီရမယ်လို့လဲကျွန်တော်တို့အားလုံးထုတ်ပြန်ကြေညာချက်တွေမှာတွေ့ရပါမယ်ဒါကကျွန်တော်တို့အားလုံးလူချင်းနေတဲ့အချက်ပါဒီပေါ်မှာကျွန်မဖက်စစ်ခွေးတွေကညီမျိုးစုံနဲ့ပြည့်ရဲ့မျိုးစုံနဲ့ရုပ်မာနေတယ်တဲ့ဒူရထုတ်ပြန်နေတယ်ကျွန်တော်တို့ပြည်သူတွေစိုးရင်ကြောင်းချဖို့အတွက်ကိုလည်းညီမျိုးစုံနဲ့လှုပ်ဆောင်နေတာကိုကျွန်တော်တို့သတိပြုဆင်ခြင်ရမယ်ဟုတ်ကဲ့ပါဒီကနေ့ရဲ့ဗီဒီယိုကိုညီကုန်းချုပ်ရမယ်စကားကိုပြောရမယ်ဆိုကျွန်တော်တို့လူငယ်တွေအိမ်ပြန်တဲ့လမ်းကိုနှောက်ယှက်တဲ့သူညီသူမှကျွန်တော်တို့ပြည်သူနဲ့လူငယ်တူကြီးကလက်ခံမှာမဟုတ်တလို့လမ်းမှာရှိနေတဲ့ခလုတ်ကသင်းတွေအကုန်လုံးကိုကြော်ဖြတ်နင်းချေသွားမှာဖြစ်တဲ့အကြောင်းကိုကျွန်တော်ရဲဝန်ထုတ်ဖို့ပြောဆိုရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။ဟုတ်ကဲ့ဒါတော့ရောရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်။နောက်ထပ်ကျွန်တော်ဆရာလူမြတ်ကျော်ပါးကြီးပြောထားလေဘလို့သတင်းတွေသတင်းသူတွေပြောထားလဲဆိုတော့တစ်ချက်တော့တော့ကြည့်လအောင်နော်။ပေါ့ဗမာပြည်ရဲ့အခြေအနေဟာတစ်စက်ကစကုံတော်လိုင်းရင်ချစ်စီပထမလိုင်းဒုတိယလိုင်းမှာရှမ်းပြည်နယ်ရေးရလုံးလုံးခက်ခက်ဖြစ်လာတယ်။တစ်ဖက်ကလည်းဒီလိုပဲကင်းပြည်နယ်ရေးရလုံးလုံးခက်ခက်ဖြစ်လာတဲ့အတွက်မြောက်ပြည်မြို့သိမ်းတိုက်ပွဲဆင်မဲ့အချိန်မှာမျက်နှာပုံကြီးကွာကြတဲ့အခြေအနေဖြစ်လာတယ်။အခုလည်းလာပါပြီ။ရှမ်းတောင်ရှမ်းမြောင်စစ်ပွဲဟာရှမ်းမြောင်ရှမ်းတောင်ရှမ်းမြောင်တော်လည်းထိုးစစ်ဟာမျက်နှာပုံကြီးထပ်ခွာချပါလေ။ဘသူကပါလေဘသူကငါလေဘယ်လမ်းမှာဘယ်ပန်းပန်ပြီးဘယ်အချိုးမှာဘယ်ပစိုးဝင်လဲဆိုတာကိုတိကိုတိရပွဲအခုစပါပြီ။
ပြက်စစ်အရွက်တွေရောအစ်စ်တွေရောတဖြုတ်ဖြုတ်ပြုတ်ချင်လာလို့ပဲကျွန်တော်ကမေးချင်တယ်ပြည်သူနဲ့စန့်ချင်တဲ့ဘက်မှာနေနေမယ်ဆိုရင်တော့ပေါ်ရမှာကိုရေမရှိဘူးစမ်းမို့ငါတို့ကတနက်ကြိုင်လာတဲ့ရှမ်းပြည်နယ်မှာတပ်ရက်ရှိတယ်ဆိုပြီးတော့ပင်တော်ကမကျေဘူးမင်းကိုးဝယ်ပါလေမင်းတို့ကိုးဝယ်တဲ့စတန်ဒတ်အာမီဆိုတဲ့ကမ္ဘာအဆင့်38ဆိုတဲ့စတန်ဒတ်အာမီဆိုတဲ့ကောင်တော်နှစ်ပုံခါတာလူလူကိုလူလူရဲ့ထောက်ခံဝိညာဉ်မှုနဲ့ငါတို့တော်လိုင်းရေးတက်နေနှစ်ပုံခါနေတာဖင်ကချီးပါတော့ကြတော့တခါလဲတည်းပြောပါဦးအဲ့တော့တော်လိုင်းဒီတော်လိုင်းရေးကြီးမှာကရင်ပြည်နယ်နဲ့ရှမ်းပြည်နယ်မြန်မာပြည်မှာဒုတိယလူကြီးအများဆုံးနဲ့ဖြစ်တယ်တော်လိုင်းတပ်ဖွဲ့အများဆုံးရှိတဲ့တိုင်းသားတော်လိုင်းတပ်ဖွဲ့အများဆုံးရှိတဲ့ဒေသကြီးနှစ်ခုဖြစ်တယ်အဲ့ဒီဒေသကြီးနှစ်ခုဟာအခုလည်းရှုပ်ထွေးနေနောက်နာကမှာလေဖြည့်ရှင်းရခက်ခဲတဲ့အခြေအနေတွေရှိလာနေပါဒီအချိန်မှာရှမ်းတောင်နဲ့ရှမ်းမြောက်မှာဂူရုစ်ဂူကိုယ်လိုလိုစုဖြစ်တဲ့ဝါတပ်ဖွဲ့တာတော့အနေထိုင်ကြစ်လက်တာကိုကျွန်တော်တို့တွေ့ရတယ်။ဝါတပ်ဖွဲ့ကဥဆောင်ပြီးတော့ကျွန်တော်နိုင်ငံရဲ့ပြည်တော်စုနဲ့အတူလူဦးတော်နိုင်ရေးနဲ့အတူပြည်သူများနဲ့အတူရက်တည်ပြီးတော့ရှမ်းပြည်နယ်ကိုတင်းကြလွတ်လပ်တဲ့ရှမ်းပြည်ဖက်ဒရယ်ရှမ်းဖက်ဒရယ်စတိတ်တမျိုးတွေလုပ်ပြီးပြည်တော်စုနဲ့ပေါင်းစည်းနိုင်တဲ့အတွေ့အခေါ်မျိုးဝါရှိနေမယ်လို့ကျွန်တော်ယုံကြည်ပါတယ်။တစ်ဖက်မှာလည်း TNL ရော TNL MND သူကလည်းနိုင်ငံကခွတ်ထွက်မဆိုတဲ့ကြီးညာချက်မဟုတ်ပါဘူးဆိုပြီးတော့ Federal ပြည်တော်စုသွားမယ်ဆိုတဲ့လမ်းကြောင်းကိုချိန်ထားတမ်းတမ်းထောက်ခံထားပါတယ်။ဆိုတော့တစ်ဖက်မှာစစ်ပွဲတွေဖြစ်နေတယ်လို့တစ်ဖက်မှာတော်လန့်ကူးစည်မှုဖြစ်နေတယ်။တစ်ဖက်မှာကျွန်တော်ဟိုတရက်တွေကတင်ပြထားလို့တရုတ်ရဲ့ policy ကစားမှုတရုတ်ရဲ့နောက်ွယ်မှာရှိတဲ့တရုတ်နဲ့ American ရဲ့လက်ဝါးချိုက်ထားသလားမထားဘူးဆိုတာကျွန်တော်တို့သိလို့မရဘူးအဲ့တော့ရှမ်းတောင်ရှမ်းမြောက်ဒီတစ်ခွင်လုံးမှာလက်ရှိထိုးစစ်ဟာတရုတ်ရဲ့ policy ရေးရစီရင်ဆိုင်နိုင်ငံရေးဆိုင်တာပါလို့ပါမန်တီအောင်လုပ်ထားတဲ့ကစားကွက်တွေနဲ့အတူကျွန်တော်တို့ရခိုင်အဆက်မှာဘင်္ဂလားဒေ့ရှ်ရှင်းပါအိန္ဒိယဒီနိုင်ငံ၄နိုင်ငံ၅နိုင်ငံဒီကတော့ကရင်နောက်ပိုင်းမှာထားနေတယ်သူတို့ရဲ့ policy တွေအခင်းကျင်းတွေသူတို့အမျိုးအကျိုးအမျိုးသားအကျိုးစီးပွားအတွက်ဆောင်ရွက်မဲ့ဟာကိုကျွန်တော်တို့ကအမျိုးအင်းရှိရှိနဲ့တိရှိပြီးတော့ကျွန်တော်တို့တံပြန်မူဝါဒတွေခိုင်မာတဲ့မူဝါဒတွေချမှတ်ထားဖို့လိုပါကျွန်တော်နိုင်ငံရေးသမားပါဆိုတဲ့ပုံကူများဟာတိုင်းပြည်ကိုချစ်တဲ့စိတ်၊လူမျိုးကိုချစ်တဲ့စိတ်၊တဘာဝတောတောင်ရည်ရည်တွေကိုချစ်တဲ့စိတ်တွေနဲ့ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးရဲ့အမျိုးသားအကျိုးစီးပွားပေါ်အခြေခံနဲ့မူဝါဒတွေခိုင်ခိုင်မာမာပြက်ပြက်သားသားရဲရဲရင်ရင်ချပြပြောဆိုလိုပါတယ်။ဘုရားဆံပြောခဲ့တယ်လို့ဖျားနိုင်ငံလို့တော့ဟိုလူမျက်နှာချိုသွေးဒီလူမျက်နှာချိုသွေးတဲ့နိုင်ငံမျိုးမရောက်အောင်တော့နိုင်ငံတော်မှာဆိုရဲလူတွေကတိုင်းပြည်ကိုပြုပြင်ပြောင်းလဲမယ်ဆိုရဲလူတွေကဉာဏ်ပညာအမြော်မြင်ရှိရှိနဲ့ဆောင်ရွက်ကြလို့ပါလေရောပေါ့ပင်ကဲ့သို့ရေးပြီးတာတဲ့ဘက်လိုက်တဲ့စိတ်ဝင်းစီမူဝါဒတွေနဲ့ဂျုံကြည်ချက်ခံယူချက်ခိုင်ခိုင်မာမာမရှိနိုင်ငံရေးတပ်တည်နဲ့ဂျုံကြည်ချက်ရအသက်ပါအသေးခံရဲတဲ့ဆိုရဲခိုင်မာတဲ့ဂျုံကြည်ချက်တွေတာမရှိကျွန်တော်တိုက်ပြရလူဦးတော်လည်းအောင်ပွဲရပေရတော်ရတွေးရတော်ရဖြည့်ရှင်းရအများပြရှိလာပါဖြည့်ရှင်းရရှိလို့ဖြည့်ရှင်းနိုင်တဲ့ကိစ္စမျိုးစုအကြောင်းမဟုတ်စာဦးတော့နဲ့တပုတ်ပဲတော့မထွေးနိုင်မှန်နိုင်ဖြစ်ခါမှာဟိုလူလည်းတို့ဒီလူအပြစ်တင်တဲ့ဒီလူဝါရဒီလူစိတ်ဝမ်းပွဲမှုတမဖြစ်လေရနိုင်ငံကိုကောင်းဆောင်တဲ့တော်လှန်ရေးကိုဦးစီးမယ်ဒီလိုပုဂ္ဂိုလ်တွေကအမြင့်ကျယ်ကျယ်သဘောထားကြီးကြီးနဲ့ဂျုံကြည်ချက်ခိုင်ခိုင်မာမာဒ
ตีสอบพี่รอนายไงได้พอลิซีนายไงเนี่ยนายไงมูอ่ะล่ะตั้งนี้เนี่ยต่อไล่มูอ่ะล่ะแล้วสิสิปวยนี่เนี่ยปัดตัดพี่รอไข่มาเป็ดตาเลยจุงจีเจมูอ่ะล่ะพอฮะตีดีจะเป็ดตาตากระบาดีโกจนเราปิดดูรู้เจญ่ามองขับโกรู้มามาพบรู้สิคุณน่ะจนเราเปล่าดูมาทวินน่ะไอ้นี่นอกแต่ปิดดูรู้ นุ่มไม่ยอมเฉยนิ้วเลยแต่ละกายน่าเรื่องดูเลยก็โอ้ส้มไม่หมดแล้วนายเนี่ยเฉยนิ้วเลยเนี่ยจันทร์เราตุ้ยนี่เอาสไลด์นี่ก็ป้าต้องพิสูจน์จันทร์เราสวยตายซ้ำซาเนปีเนี่ยอเมริกาที่ยาวจันทร์เราเยอะมากไอ้สาวยองไอ้หรอที่กันนี่หรอล่าสุดที่เราส่งบีมามันเลยตีส่งจันทร์เราเสร็จแล้วจิตใจพิบัติ เนี่ยมาเยอะปัตมาอุสุโนไตสิทธานาจูบิตกูดีเจมาสิสัยแค่นี้เอาเลยตอนนี้ตะกุริโพสิเซียมาถ้าเราไปดูนู่นเดียวลงมาชามากะจ้าบีกว่าสุดเลยอัตตันจ้าอะไรคุบบอกยูดูเปียวชวนเอาไว้ขันจ้าถ้าจูบิโยดูดูอะไรก็เลยต้องพยายามจูบิจ้าตามยังแล้วเนี่ยตัวเองก็ต้องจะเตียนนี่มา ไม่เอาอะไรก็แต่ตั้งตัวไงคุยมองดูมองดูแต่บ่งตีบาลุสอจีบาลุตัวก็ซึ่งก็มีเทนชูการ์ดเลยลูกก็มีเทนชูการ์ดเลยมาลูกอิมแตนก็เข้มมาลุกนะน่าเลยปะเทนชูการ์ดลุงยาวเนี่ยมีดีกว่าอุมาโมโมยาวอัตมิโอโลลุงยาวกว่าเซบูอัตมิโอโลงะล่าสุดยูดูดูดานีกว่า มองไม่กับยูดูดานีกว่าสกายง่ะลุงยาวเนี่ยมีดีกว่ามาคุยกับตีจ้าเอาชุบไปเดี๋ยวลุงยาวทานเลยเนี่ยมีดีกว่าไม่เอาอะไรสุราแล้วต้องจะตีอันนี้มาตัดแต่งตัวเกอเมสุยคุยมองดูมองทุกข์แต่บางตีจ้าจดเนี่ยกันเลยเอเยอร์จีสอโลที่ดูว่าลงว่าเล็บขันจ้าว กบ่าวงาโร่ยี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 ่
တိမြို့လူသားတွေ